PDF အကာအကွယ်ယူတီဆိုဖျော်ဖြေခဲ့သည့်အဆိုတော်လက်မင်းကဗျာနေအိမ်တွင်ဖမ်းဆီးခံရနယ်မြေတစ်ခုရှိအလူပွဲတွင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့အကာအကွယ်ဖြင့်တီဆိုဖျော်ဖြေခဲ့သည့်အဆိုတော်လက်မင်းကဗျာကိုယနေ့မတ်လ9ရက်နံနက်ပိုင်းတွင်ရန်ကုန်မြို့လှိုင်မြို့နယ်ရှိနေအိမ်၌စစ်ကောင်စီတပ်ဖွဲ့ဝင်များကလာရောက်ဖမ်းဆီးသွားကြောင်းသတင်းများထွက်ပေါ်နေသည်ပြီးခဲ့သည့်မတ်လ3ရက်နေ့ကမြိုင်မြို့နယ်ဝဲတောင်ကျေးရွာအလူပွဲတစ်ခုတွင် PDF တပ်ဖွဲ့ဝင်တအူ၏လုံခြုံရေးယူပေးမှုဖြင့်တီဆိုဖျော်ဖြေနေသည့်ရုပ်သံဖိုင်ပြန့်နှံ့ခဲ့ပြီးနောက်စစ်ကောင်စီထောက်ခံသူများကဖမ်းဆီးရန်လှုံ့ဆော်မှုများရှိခဲ့သည် PDF တော့ထဲမှာတွားပြီးမှဆိုတယ်ငှားတယ်ကတယ်ပေါ့ဗျာ PDF တော့ပကံကြောင်ပဲထင်ပါလေဗျာနော်အဲ့နဲ့ပတ်သက်ပြီးဦးစင်းပြောချင်ပါတယ်ကအနုပညာဓမ္မကတော့အနုပညာလိုပဲမြင်ပေးတာကောင်းပါတယ် ယနေ့နနက်9နာရီခွဲဝန်းကျင်တွင်တိုင်မြို့နယ်16ရပ်ကွက်ရှိနေအိမ်သို့စစ်ကောင်စီတပ်ဖွဲ့ဝင်အင်အား30ဦးခန့်ရောက်ရှိလာပြီးဖမ်းဆီးခေါ်ဆောင်သွားခြင်းဖြစ်သည်